Alhamdulillah, let's pray Jesus for him. So, Lord, we need. In the Tabiyami of Sin, Jesus for our boy. So, Nenali, same Hongzia, Nabai Sin, in my technology, in New York. Dr. Tengi Shui, Pure Sin, in Jama, Alo, Sonoro, Java, Jama, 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 Even for him, after a check in the bottom, when I'm going to go to the yard, the child will be bars of the day. So, amongst everything, Malaysia, General Lecturer, and Ambassador, General Tinkla, and I miss a big issue. So, for the thing is, we are General Tedo name. ตอบตอบสั้นเลยสิอยู่ตาที่ตอบสั้นเลยทั้งนี้ชีวิตวิโรธเลยพวกนี้จะน้อยบาดีเนี่ยเราต้องมีชีวิตหลังอันนี้เนี่ยตัวเมริกาแล้วโซ่จะมาทำเป็นสั้นหน่อยมันยังไม่ไหวเอร์เราเป็นยังไงบ้างนะกรุ๊ตเราเราก็ว่าเลยนะเอร์เราทำมาว่าเลยมันไม่เบื่อละนะเอร์เราเอร์เราทำแบบนี้ดีกว่าดิทำแต่กรุ๊ตจะเอาปีกันซะเสียมาว่าเนี่ย ฉันตีแล้วไปวันไหนฉันตีกี่ช่วยพากันที่ลาสเวสนะสุดาตอนนั้นที่แอร์คอนซิทานาโจมาถึงนะการที่ดูเช่นเอาผู้บินช่วยแล้วผู้บินช่วยสุดาเลยสแตมป์ตอนนั้นแอร์คอนซิทานาโจเวทุกคนก็ต้องพูดเช่นเอาผู้คนช่วยสุดาแล้วที่สแตมป์ตอนนั้นแอร์คอนซิทานาโจเวทุกคนก็ต้องพูดเช่นเอาผู้คนช่วยสุดาแล้วที่สแตมป์ตอนนั้นแอร์คอนซิทานาโจเวทุกคนก็ต้องพูดเช่นเอาผู้คนช่วยสุดาแล้วที่สแตมป์ตอนนั้นแอร์คอนซิทานาโจเวทุกคนก็ต้องพูดเช่นเอาผู้
se male iska ne ba lo se le ba za le ku ku re ni la chi le tu ye chu ba mu le chi le ne tu di de cha le ku ko cha bi chi ba a lo se ba ka yo ke le di nya yi pa ma chu lo ne le chi chi ja a ko a ko da le ku ne ma ya mu ta ku wa le bi lo di international relation ba da ya ne qualify che de credible of che de ta ta ko ne ma MA international relation ho be no this is a chance to be go on me gere po ko u che de na ta ma ko ne ma ro di PhD ko de chi nai ma ye lo ko che de no sa ka po ho social integration efforts in Myanmar so de sa ran chu su bi go ya mo ta ro wa ni be ho ya chi de so ผมนั้นก็ว่าจะตั้งให้ปูจริงนะสวยพอพอก็จะชอบคนนี้เจนเนอเรชั่นพอพอก็จะคนนี้ผมสุภาพอาชีพเราอย่างมันต้องรู้มาปัจจัยนี่ปัจจัยจุดนี้ตามอยู่เพื่ออาชีพพอพอก็จะคนนี้ผมตัวนี้ผมมองว่าอุจจิเกียรติสักช่วงเนี่ยตัดตาละแต่ผมตัดรู้มาจุดดาวว่าอิสต์แอนด์เลคเชอร์บอลเนี่ยเราสมองเลคเชอร์บอลเลคเชอร์ก็คือประมาณมาเรื่องเลคเชอร์ไว้ใช่ไหมอยู่ประมาณสักสิบเนี่ยเลคเชอร์ตัว ตัวนั้นซีเนียร์เลคเชอร์แล้วเอบิลาวนี่ว่าจะตั้งเก็บตัวที่แต่ก็มาเนี่ยสาธิตยานะเขาเนี่ยสุดเลยตอนนี้จะมาจัดที่อย่างเรียกที่ละเนาะเป็นว่าอันนี้มาเป็นแบบใกล้ๆนะโอเคแล้วที่อิสลามเนี่ยก็จะรู้เรื่องมาเลยว่าที่ทางกัวกุสต์คนนั้นคนนี้มาอย่างนั้นก็ถูกต้องเราก็เรียนสุนนะคุณมา postgraduate สารนักวิจัยอะไรอิสลามิกฟันดัมเมนทัลลิซึมในตัวโพสต์โควิดวอร์อะไรแบบนี้เขาเสนอสารนักวิจัย เอกราชิบาลเลยนั่นก็นั่นเท่าสตูปนี่เป็นมาหรอแต่ใช่ไหมอันนี้ลูกมุ่งหวังนะบาดาบองสุขคอมเพล็กซ์สเตจที่จะเล่นอะไรกันเลยโปรเจกต์ดีตรงไหนกันเราได้ลงในเนี่ยกลางกลางในยี่นี่เลยย้อนไปตรงนี้ในเด็กใหญ่เลยกลางดูด้านนี้เนาะดูด้านนี้ดูเบสอะไรครับจะมาดูด้วยไม่มีสติหรอกมีด้านอะไรแบบนี้อิสลามก็เป็นสันตอนนี้มันอาศัยในมาเลยจะน้องก็เอเดอร์ย้อนไป เอเดอร์ล่ะสกาโยบุเปรียวบุญญาณพิบัติสุดสุดเราได้ที่ช่วยแม่ดีสกาเพื่อนตัวสกาโยเอ็งเราคอมเมนต์จ้าเก่งเอเดอร์เจ้าตุ่มมาเลยน้องเป็นยามสูบปามปามบูบีเรียนบีเกอร์สุดเลยออกมาจากนี้เจ้าตุ่มเนี่ยน้องจะโน้ตเต้นนะที่ในประเทศกิซาร์ที่มาสมัยสิบปีมาโยบุเลยต่อเสียมา
이제 가자. 오션 엔사의 세마로 발표입니다. 비문시 말에 세마의 경계를 높이는 것으로 오션 엔사로 봐. 야, 아, 여러분이 다시 뉴스 검사를 소개해
social welfare, Islam and the social welfare practices. In many of the Islam, Marariane, you move and I look at you, move and I look at you, you are not joking. You joke you long any, Lumia, those are the others where, those are the others where, a little town. Tama, the people, Tama, Fina, Tama, and your assassin, but I yet, or two to specialize the time with. Tama, the Badayaka, the Villa, Roma, the Badadia, the Evo, comparative study, no for it. Nine shed your Villa, a club, but Tama, the Thunder Tire, the world, the other, Tama, the Yazin to buy. The Islam and social welfare practices to Tamati Gausenbo, Yakudo, MMA, Quesiti, Ma, Dinabo, Minglashi, and the Pahilo Minglashi, Nagatama, Tamakura, and then I'm to Kiba. Tiniba, so Ra, Imitama Minglashi, you think in Yari, come at the Chamu, you put one name, Matamaki, who's our Tamar, Hashim, which is in Tamari. ပြီးတော့ဒီ MMA ရဲ့ဒါမရှိပုဂ္ဂိုလ်တွေလည်းကျေးဇူးတင်ပါတယ်။ယခုအချိန်ပေးပြီးเนาะအလောက်ရှင်ရောက်ကတည်းကဒီမှာတက်ပြီးပါတယ်။တော့ဆရာကိုဥပမာရေးတော့ပါပါ။အဲ့တော့ဒီလာပြီးတော့နားထောင်နေဒီပုံပေါ်မှာလည်းကျေးဇူးတင်ပါတယ်။ဒါကတော့ကျွန်မပြောပြရတယ်။နိုင်ငံကျွန်မအရိယဟိုစတက်ပုဂ္ဂိုလ်တွေမဟုတ်ပါဘူး။ဒါပေမဲ့ကျွန်မရဲ့ဖီးယာပါဖီးရေဆိုတော့ကျွန်မရဲ့နေရာဒီနိုင်
ကျမဆိုလို့ကမွတ်စလင်ချင်းချင်းမဟုတ်ဘူး
그럼 유다 친인의 마시게 대사야메 따위부터야 분야주고에 띄어내려 힘내 피마메 장리하리 그런 채로 면피마에게 가바나마 띠띠짜짜와 맥비나라 시도로 채로 면 그런 피에 하디스 란조 제피 담아놈의 손나리 레마에 안양이 뛰어야 다 원다에 공유세야 대사 아ော်စရာတော့ပြပါတချို့တချို့ကျမတို့ဘာသာကိုတာနာကိုထိမဆောင်ကားနေတယ်ဘာသာညာထုတ်ဆိုလို့ရှိရင်ဒီလူသားချင်းချင်းနဲ့ပတ်သက်ပြီးတောင်းရင်ချေဖို့အတွက်ဘာသာရေးဆိုင်ရာအဆုံးအမတိတိကျကျဘာမှမတွေ့ခဲ့ရအောင်အလုံးစုံကျမတို့ကောက်ယူဆွဲယူပြီးတော့ကျမဒီကျမနဲ့နေတဲ့နိုင်ငံရဲ့အများစုရေးချင်းကိုကျမထောက်ယူပြီးတော့ရေးရတဲ့အတွက်ပါနေကျမရေးခဲ့ခြင်းဖြစ်တယ်သို့တော်လည်း ဟိုတိတိကျကျလူသားချင်းချင်းအင်းဆန်လူသားချင်းချင်းကြားမှာတာဝန်တရားပြီးပြီးတော့လုပ်ခဲ့ရမယ်ခိုင်းစေထားတဲ့အရာတွေမတွေ့ရဘူး။အဲဩဇေယကောင်းမှာကဟို religious person လို့ခေါ်တယ်ဘာသာရေးဝန်ဆောင်ပုဂ္ဂိုလ်တွေပေါ့ဟိုညီလိုရဟန်းလို့ပေါ့အဲ့လိုပုဂ္ဂိုလ်တွေကိုအလူတာနာပြုဖို့ဆိုတာတော့ကိုယ်တွေ့ရတာဒါဟာအမှန်တမ်းပါဟိုကျွန်မဖိတ်ရှိတဲ့ဥစ္စာချက်ပါအဲ့တော့ကျွန်မကဒီ ပြောရမယ်ဆိုရင်ဒီဒီကျမဒီခေါင်းဆက်ပေါ်မှာအစ္စလာမ်နဲ့လူမှုဝန်ထမ်းလေးခါကိုကျမပြောချင်တဲ့စာနာရှိတယ်ဆိုတာဒီနေ့ခေတ်နဲ့အရင်ကိုက်နေလို့ဖြစ်တယ်ကျမလေးလာထားတာကဒီကဘုံမျိုးလေးဖြစ်နေကျမမမပြတ်ထွက်ခဲ့တာမလာဒီသားလေးရရှိပါလိမ့်မယ်ကျမမထုတ်ခင်အလုပ်မထွက်ခင်အတွင်းမှာကျမသူ့ရဲ့သနာမဟုတ်ဘူးအပြီးသက်လေးခဲ့ပါအဲ့ဒါလည်းဒီ social welfare နဲ့ဟိုပတ်သက်တဲ့ခေါင်းဆက်ပေါ့ပဲအဲ့တော့ဒီအစ္စလာမ်နဲ့လူမှုဝန်ထမ်းလေးခါဒီ ကျွန်မကဒီနောင်မြန်မာတွေကိုကျွန်မသင်ပြချင်တာအပိုင်း၃နိုင်အတူရပါအဲ့တော့ပထမအပိုင်းကတော့ကျွန်မဒီကျွန်မဖီးပေါ့နော်ဟျူမန်ဆိုင်ယန့်ဆိုတဲ့ပြောဆိုရှယ်ဆိုင်ယန့်ဆိုတဲ့ပြောလူသားတဘာဝလူသားဒီလူမှုခြေပြီးသိမ့်မှန်ဘာသာရပ်ကနေဒီဆိုရှယ်ဝဲလ်ဖဲလို့ခေါ်တဲ့ကျွန်တော်လူမှုဝန်ထမ်းပေါ့တရားမကျောက်ဘယ်လိုသိမှအကူအညီရမယ်ဆိုတဲ့အစိတ်အပိုင်းကိုမှတ်ခဲ့ကျွန်မပြ
ပြုဖို့ဘုရားရှင်ရဲ့အချိုးပြုဖို့အတွက်ကိုဘာလဲထောက်ပြထားတယ်ဆိုတော့ကျွန်မသင်ပြချင်ပါတယ်။နံပါတ်၃ကပါရတော့ perfect saying on social welfare ပေါ့။ဒါကျွန်မတို့မြတ်ရဲ့ဆွမ်းနာတွေကနေပြီးတော့မှကျွန်မတို့ကိုဘယ်လို highlight ဘယ်လိုမျိုးထုတ်ပြထားတယ်ကျမတို့တွေကဘယ်လိုမျိုး social welfare လုပ်ရမလဲအမိတွေပေးထားတယ်လဲဆိုတာတွေကိုကျမအပိုင်ပုံမိုက်ဖွဲပြီးတော့မှတင်ပြပါမယ်။ပြီးတော့မှကျမရဲ့ဒီတင်ပြမှုခေါင်းစဉ်ဒီခေါင်းစဉ်ကိုတင်ပြမှာဒီကမ္ဘာပေါ်မှာဒီဒီလူမှုဝန်ထမ်းလုပ်ငန်းတွေဘယ်လိုအလေးထားပြီးစပြီးတော့လုပ်ဆောင်ခဲ့ပြီးတော့အခုလက်ရှိအခြေအနေဘယ်လိုရှိနေလဲဆိုတာလေးနဲ့ကျမဟိုပေါ့နော်ဒီခေတ်အခြေအနေနဲ့ပေါ့ဒီတကယ်ဖြစ်နေတဲ့အနေအထားပေါ့ဒီထားကိုကျွန်တော်ပြပြတော့မှာဖြစ်ပါတယ်။အဲ့ဒါနဲ့ကျွန်တော် conclude လုပ်သွားတယ်။ဒီဟိုချက်တော့မှာဖြစ်ပါတယ်။ဒါကျွန်မအစီအစဉ်ခံနေဖြစ်ပါတယ်။အဲ့တော့ပထမဆုံးကျွန်မအနေနဲ့ဟိုလူမှုဝန်ထမ်းလည်းပြောတယ်။အာဟိုလူမှုဖွံ့ဖြိုးမှုကဏ္ဍလည်းပြောတယ်။ဆိုတော့ကျွန်မပထမဆုံးကျွန်တော်တို့ human need ဆိုတာကိုလေ့လာဖို့ဟိုလူမယ်လို့ခါယူဆပါတယ်။ကျွန်မဟိုလေ့လာတော့ကတော့ human လို့ခေါ်တဲ့လူ mankind ပေါ့။အဲ့ဒီ mankind ဆိုတဲ့ဒီ body ပေါ့ဒီစကလုံးဒီစကလေးကိုမျိုးတွေအီဗီရေချင်းကိုအီဗီကအတိတ်တွေမျိုးမျိုးဖွင့်ကြတယ်ဒါပေမဲ့ဘယ်လိုပဲဖွင့်ဖွင့်သူကသူဘယ်လိုပဲဖွင့်ဖွင့်သူကြီးကတစ်ချက်သွားတွေ့ရတယ်အဲ့ဒါကလည်းဆိုတော့စာနာတရားထားတဲ့ချက်ဖြစ်တယ်အဲ့တော့ human being ဆိုတဲ့စကလုံးကိုကျွန်တော်တို့ dictionary စိတ်တဲ့ dictionary ကြီးကြီးလိုက်ပါနော်ကြီးကြီးလိုက်တဲ့အခါမှာဘာကိုအတိတ်တွေဖွင့်ထားလဲဆိုတော့ဖွင့်ထားတာ men women children showing the better qualities of people လို့ပြောထားပါတယ်အဲ့တော့လူဆိုတာလူဆိုတာကိုလေးပဲဖွင့်ထားတာအမျိုးသားပါမယ်အမျိုးသမီးပါမယ်နောက်ကလေးငယ်တွေပါဒါပေမဲ့ဒီကလေးငယ်တွေဒီအုပ်စုတွေက showing ဘာရက်တာနေလဲဆိုတော့လူရည်သွေးတွေကိုအကောင်းဆုံးပြတာရယ်ဆိုတာကို human being ဆိုတဲ့စကားရက်ကိုပါလေးပဲပေါ်ဆောင်ထားတာနောက်ခု human ဆိုတဲ့စကားရက်ကိုကျွန်မဟိုဒီသူ့ရဲ့ dictionary လေးတွေလို့ပြောပြနေပါတယ်အဲ့တော့ human ဆိုတဲ့စကားရက်ကshowing concern and kindness towards other showing concern ရာဆိုရင်မှုစိတ်ကူးမှုတောကဖြစ်မှုပြဇုံတရားအတွက်စာနာတရားထားမှုအဲ့ဒါတွေပြတာ kindness အချင်နာတရားကိုပြတာဘယ်သူတွေလဲတပါးတော့သူတွေအတွက်ကိုယ်ကလည်းတို့တခြားသောသူတွေအတွက်ဆိုတော့ဒါဟာလေ human ဆိုတဲ့လူသားရဲ့ဒီစတဲ့ရက်ပေါ်မှာ
ခွဲပြီးတော့ဟိုတင်ပြတာဖြစ်နောက်ခုခုအများပါဟိုအများတော်တော်လေးဟိုရေးမစားတဲ့စကားလုံးတစ်ခေတ်မှာအရင်ရေးမစားတယ်ဘာဖြစ်လို့ရေးမစားလဲဆိုတော့ကောက်ချက်ကြတော့မဟုတ်ကဘာမှမသိတဲ့အတိုင်းပြဿနာတွေဝါစီပွားစီဟိုစစ်ပွဲတွေအများကြီးဖြစ်နေတဲ့ပုံမှာဟိုဟိုလည်းပေါ့လူတွေဒုက္ခလူမှုဒုက္ခတွေရှိတယ်လူမှုဒုက္ခတွေရှိတဲ့သူသူမျိုးသူမျိုးနဲ့ဂျင်းရဲ့ assistant ဆိုတာလည်းအရင်ဟိုပေါ်ကြည့်တာဖြစ်တယ်အញ្ញံကိုလူကြိုက်များတဲ့လူဆုံးများတဲ့စကားဖြစ်လာတယ်။အဲ့တော့ humanitarian ဆိုတာလည်းပဲတခြားမဟုတ်ပါဘူး။ concern with the welfare of the people ။ဒီလူတနည်းအားဖြင့်ပြောရင်လူတွေရဲ့တာယာဝါပြောမှုနဲ့ပတ်သက်တာ။လူတွေရဲ့ကောင်းကျိုးချမ်းသာနဲ့ပတ်သက်ခြင်းလို့ဆိုလိုပါတယ်။တနည်းအားဖြင့်ပြောရင်လူမှုအကျိုးပြုနဲ့ဆက်နွယ်တယ်လို့ပြောလို့ရတာ။နောက်တစ်ခု humanity ။ humanity ဆိုတဲ့စကားရဲ့ကိုပြောမယ်ဆိုရင် humanity ဆိုတာပါလေ။လူသားတွေကိုဆိုလိုတာ။ people as a whole ဒီလူတို့လူသားတို့ဒီလူသားတို့က the conditions of being human လူသားဖြစ်ပြီးလူသားချင်းယက်တည်နေတယ်အဲ့ဒီယက်တည်မှုရဲ့ဂုဏ်တတိယဘာတွေရှိလဲဆိုတော့ sympathy and kindness towards others sympathy เนาะပိုးခြင်းစာတရားထားပြီးတော့ kindness เนาะအချင်းအရာက towards ပုံပုံပုံတော့ others တခြားဘက်ကဘာလို့ဒါကဘာလဲဆိုတော့ဒီမှာလို့ဒီခေတ်ပညာရကျွန်တော်တို့ဒီ social welfare field ကဒီ human being ဆိုတဲ့စကားရဲ့ကိုကဘယ်လိုပဲအဓိပ္ပာယ်ဖွင့်လို့အင်္ဂလိပ်ဘာသာစကားမှာလည်းဒီကိုချင်းစွာတရားထားမှုဆိုရဲအရာကိုကျွန်တော်တို့နောက်တစ်ခုက humanity people ဒီလိုမျိုးဒီ humanity ကိုပြန်တာကျွန်မတို့အနောက်တိုင်းအနေနဲ့ဟာ English body ကိုပဲကျွန်မပြောနေတယ်ဒါဆိုရင် Arabic ကိုเนาะကျွန်တော်တို့ပြန်ဆန်းစစ်တယ်အဲ့တော့အဲ့ဒီကွာမှာ human ကိုကျွန်တော်တို့ insan လို့ identify ပါတယ် insan ဒါဆိုတော့ပြန်ပြောကြတာဒီ insan ဒါကိုလည်းပဲကျွန်တော်တို့ Arabic to English dictionary မှာဘာတွေ့ရလဲဆိုတော့ဒီ society intimacy familiarity friendly atmosphere kind available civil sociable and companionable လို့ပြောထားပါတယ်အဲ့တော့သူ့ရဲ့အဓိပ္ပာယ်တွေကဒီ Arabic လို့ဒီ insan ဒါရဲ့အဓိပ္ပာယ်ကလည်းအရင်ကမှတ်ပါတွေ့ရတယ်ဒီအင်းစားလူသားရဲ့အဓိပ္ပာယ်ကပေါ်ရွေးမှုရှိတယ်၊နီးကပ်မှုရှိတယ်၊ကျောလုံးမှုရှိတယ်၊ရင်းနှီးတဲ့ရုပ်ဝန်းကျင်တောင်းတဲ့ကြောင့်အစိမ့်မှုဆိုတဲ့သဘောချစ်ခင်ချင်တာမှုရှိတယ်၊ယဉ်ကျေးတိမ်ဝဲမှုရှိတယ်၊နှိမ့်လို့ပေါ်ရွေးမှုရှိတယ်ဆိုတာလည်းအင်မတန်မှအဓိပ္ပာယ်ပြည့်စုံမွှန်းချုံထားတဲ့အင်းစားလူသားရဲ့အဓိပ္ပာယ်ကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့အခုလောက်ဆိုရင်ကျွန်တော်တို့ဒီအင်းစားလူသားတရားဖြစ်ပြောရင် human being ဆိုတဲ့ကျွန်တော်တို့ကကျွန်တော်တို့သိပြီးဘယုပပြုနီလိုက်တဲ့ပေါ့နော်ပို့ပို့ပို့သိဘယုပထမ်းလိုက်တဲ့ဂုံတတ္တိရရှိနေတယ်လို့ကျွန်တော်တို့မြင်ပြီးဘာဖြစ်လို့လဲဆိုတော့စင်ကြံတုံတရားဆိုတာဒီလားမှာရှိတယ်အမြင်ဆုံးရှိတယ်ဟုတ်ပါဟိုတချို့ချို့စိုးသွားတဲ့လူတွေကိုပြောတယ်မင်းကပြိဿာမင်းကဉာဏ်မရှိဘူးဆိုတော့ပြိဿာရောဉာဏ်မရှိဘူးလားရှိပါတယ်ပြိဿာလည်းသူအစာရှာတတ်တယ်သူအရင်အန္တရာယ်ကောင်းတတ်တယ်ဟို discovery လို့ဘာလို့ကြည့်မလဲဟို NGC လို့ကြည့်မယ်ဆိုလို့ရှိရင်လေပြိဿာပါလောရှင်ရက်ကအားလုံးပြိဿာလောကကိုပဲဝင်ပြေးထားတယ်သူတက်ဆိုင်ရာတက်ဆိုင်ရာလမ်းညွှန်ချက်တယ်ပေါ့ဟိုဒီဘုရားမိတ်ဝါဒတွေကတော့ဒါ nature လို့ခေါ်တာပေါ့ဒါပေမဲ့ကျွန်တော်တို့ဒီ Islam သာသနာရဲ့ယူဆရာဆိုတာရှင်းပါတယ်လောရှင်ရက်ကအားလုံးကိုတိုက်တာတတ်မှတ်တဲ့ဒီထဲမှာသူတို့အကုန်လုံး formula တွေပေးထားတယ်နော်ဒီတော့ကဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်လိုသူရှန်တိန်လုပ်တတ်တယ်သူရဲ့ဟိုဘောအနေထားနဲ့နေတတ်ပါတယ်အဲ့တော့စင်ကြံတော်တရားပြုနိုင်တယ်ဆိုတာတော့ဝါတိုင်းရှိတယ်သို့တော့အဲ့ဒီစင်ကြံတော်တရားထဲမှာအမြင့်ဆုံးစင်ကြံတော်တရားရှိလာတာပါလေလူသားပဲဖြစ်တယ်အဲ့တော့ဒီလူဆိုတာကိုကျွန်တော်တို့နော်တက်ရှိလောကကိုကြည့်မယ်ဆိုလို့ရှိရင်ဟောဒီလူလူကိုကျွန်တော်တို့ကြည့်မယ်ခုနပြောတဲ့တက်ရှိလောကတခြားသောဒီဘာကောင်းလဲတော်ဝါတိုင်းလက်စာနိုင်ရှင်ပြီးတော့ကျွန်မခုနပြောပြီးတယ်အဲ့တော့တက်ရှိလောကမှာတော့ဘယ်လိုဉာဏ်စဉ်တွေခုနပြောတဲ့ zero reasoning ကဘယ်လိုမျိုးဉာဏ်စဉ်တွေနဲ့ရှိလဲဆိုတော့ကျွန်တော်တို့လည်းလည်းကောက်ယူဆင်ခြင်ကြည့်ရအောင်အဲ့တော့အဲ့လိုကောက်ယူဆင်ခြင်တဲ့ခါမှာတက်ရှိလောကမှာဉာဏ်ရှင်းပါတယ်ကျွန်တော်တို့အခုလူလူဆိုတာညာတော့ပြတယောက်တည်းမနေရဘူးခီးခီးမနေရဘူးအထီးကျန်မဆန်ရဘူးလို့ပြောကြတယ်လူကဒါကဘာသာရေးမှာလည်းပြောကြတယ်လူမှုအတိုင်းပိုင်းဟိုရည်ရွယ်ဖို့တိတိယနဲ့ပဲလို့လည်းပြောကြတယ်ဒါပေမဲ့တိရစ္ဆာန်လောကကိုဘယ်လိုလဲလို့ကြည့်လိုက်တယ်အဲ့ဒီအခြေအနေကြီးရင်ဉာဏ်ရှင်းပါတရိစ္ဆာန်တွေလည်းပဲတကောင်လေးဟိုထိထိမနေကြဘူးဥပမာအပင်လောကဆိုရင်ထိုးပြီးကြတော့တနည်းအားဖြင့်ပြောရင်တရိစ္ဆာန်တွေကလည်းဟိုတရိစ္ဆာန်အမျိုးအစားတစ်မျိုးနဲ့ကမ္ဘာလောကကြီးမှာဘောရီလည်းမရှိဘူးကျွေးလည်းမရှိဘူးကြားလည်းမရှိဘူးဆိုလိုတာကတရိစ္ဆာန်က
ူ့ရဲ့အမျိုးဆုံးမျိုးရှိတယ်။ပြီးတော့နေတဲ့ခါမှာလည်းပဲအုပ်စုလိုက်နေတာတို့ဒါထူးခြားတယ်။အဲ့လိုမျိုးဒီအပြေလောကမှာလည်းဒီတိုင်းပဲကစိုးရကြီးပဲလည်းမရှိဘူး။ချင်မောင်ရကြီးပဲလည်းမရှိဘူး။ဘာသာပဲကြီးပဲလည်းမရှိဘူး။အဲ့တော့ဒီအပြေလောကမှာလည်းစုံလင်စွာကျွန်တော်တို့တွေ့တယ်။အဲ့တော့ဒီလောကလောကမှာရောအပြေလောကမှာရောမတူညီတာတွေပေါက်ဆက်ထားတာကိုထူးခြားစွာတွေ့ရတယ်။အဲ့ဒီမတူညီတာတွေကလည်းတစ်မျိုးနဲ့တစ်မျိုးတစ်ခုနဲ့တစ်ခုတိုက်ခိုက်ပြီးပြဿနာတက်နေတဲ့သဘောမျိုးတော့မဟုတ်ဘူး။သူကတယောက်နဲ့တယောက်ကောင်းတဲ့တစ်ပါးသူ့အစားနဲ့သူဖြစ်နေတယ်ဆိုရင်လည်းတစ်ခါလေကြရင်ဒီတရဝါရှိတဲ့အတွက်ဒီတရဝါရှင်တယ်ဒီတရဝါရှိတဲ့အတွက်ဒီတရဝါအစားဖြစ်တယ်ဆိုတော့တဟစာတာဖြစ်နေတာပြောရအောင်။အဲ့လိုတဟစာတာဟိုဖြစ်စနစ်ကိုကျွန်တော်တို့ဒီဟာစနစ်လို့ခေါ်တာ ego system လို့ခေါ်တာ။အဲ့တော့သရှိလောကအတွင်းမှာလည်း animal kingdom မှာလည်းဥစ္စာပါလေ plant kingdom မှာလည်းဆင်မတို့ဆင်မတို့ဒီထိုးပြီးတော့ sorry ကျွန်တော်စာသိနေစမ်းထိုးပြီးတော့လည်းတွေ့တာအဲ့တော့ဒီဒရဝါတွေတော့ကြီးကြီးမနေဘူးဆိုလို့ရှိရင်အပြင်တွေတော့ကြီးကြီးမနေဘူးဆိုရင်ကျွန်တော်တို့ခုစဉ်းစားလို့ကဒီကားတွေကြာဆိုတော့အင်မတန်မှစဉ်းကျင်လုံးတရားရှိရဲ့တချို့ဘာသာတရားဆိုရင်ဒီကားကဘာခေါ်လဲဆိုတော့ဘုံမြတ်ဒရဝါတွေဒီလိုဘုရားတရားဝါရီကပို့ပြီးတော့ကြီးကြီးနေကြတယ်။တနည်းအားဖြင့်ပြောရင်အစုအဖွဲ့အသင်းအုပ်တွေနော်ဆိုရင်ပေါ့ဒီမတန်ကဟိုထင်ရှားတဲ့ရည်ကြီးမှုကြီးဖြစ်တယ်။ကမိုင်းတစ်ချက်တကယ် civilization ကြီးဖြစ်တာတွေ့ရတယ်။အဲ့လိုနေထိုင်မှုကမိုင်းကြောင့်လေကျွန်တော်တို့လေ့လာကြည့်ခဲ့ပါမယ်။ prehistoric time လို့ခေါ်တဲ့ကမိုင်းမတွင်ပြီခေတ်ကနေစပြီးတော့ဟိုကမိုင်းမတွင်ပြီဆိုပေမဲ့ကျွန်တော်တို့ဘာသိရလဲဆိုတော့ပေါ်ဆူးသေးတယ်ကျွန်တော်တို့ရှိတဲ့အခါမှာเนาะကြောက်ဖြစ်လို့ကျွေးနေကြည့်တယ်ဘူးတွေရှိတယ်เนาะဒီရှေးအောင်ဒီဟိုတမိုင်းမတင်ဖြစ်တာလေလူတွေကတယောက်တည်းမနေအစုအဖွဲ့နဲ့နေအုပ်စုနဲ့နေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ငယ်ငယ်စားတိုင်းမှာတည်လို့ပေါ့အများနဲ့နေဘာဖြစ်လဲအင်းအားကိုရှိတာထင်းချောင်းတွေလို့ပေါ့ငယ်ငယ်တင်ခဲ့တဲ့ဖက်စာအုပ်တွေအရထင်းချောင်းကတစ်ချောင်းချင်းနေချိုးရတာလည်းထင်းချောင်းအစည်းနဲ့နေချိုးလို့မရဘူးအင်းအားရှိသူနည်းတော့လေဒီတပိုင်းမခင်ကြီးခေတ်ကလေးကနေပြီးတော့ကကျွန်တော်တို့ကတစုတစည်းလေးနေလိုက်တဲ့လက်ထားအခုလို IT ခေတ်မှာပိုလာမှကျွန်တော်တို့မြင်တာထင်တာတွေ့ရတယ်အခု IT ခေတ်မှာကျွန်တော်တို့ living community မှာဆိုရင်ပို့ပြီးတော့ close knit union close knit union ဆိုတာအင်မတန်မှနည်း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 စုစည်းစည်းလုံးလာတဲ့သဘောမျိုးရှိတယ်အဲ့ဒါမျိုးကိုကျွန်တော်တို့အခုဆိုရင်ကျွန်မပိုးယူခဲ့တဲ့အနည်းတော့လုံးဆက်ကြောတော့ကျွန်မမြန်မာနိုင်ငံမှာရှိတယ်အခုဒီနိုင်ငံရောက်လာတယ်တော့ဘာကြောင့်လဲလေမြန်လေးရောက်လာလဲဟိုဟိုအင်တာနက်ဖြစ်တယောက်တစ်ယောက်ဆက်သွယ်မှုတွေလေမြန်လာတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကမ္ဘာဟာတစ်နိုင်ငံနဲ့တစ်နိုင်ငံမွေးတော့ globalization ပဲเนาะဟိုတယောက်တစ်ယောက်ကမွေးတော့အဲ့တော့ဒီဖြစ်မှာပုံပြီးတော့ရှင်းရှင်းပြောရံဖြစ်ဖို့မကောင်းတဲ့ဖြစ်ရံဖြစ်ဖို့မသင့်တော်တဲ့ဖြစ်ဘာဖြစ်လို့လဲပုံပြီးစုစည်းရဘာဖြစ်လို့လဲဆိုတော့ရံကျင့်ရင်သူရောဆိုးမယ်ကိုရောဆိုးမယ်သူလည်းမကောင်းဘူးလည်းမကောင်းခုခုတစုံတရာကိုမတူရတာလေးရှောင်နေတူတဲ့ဟာကိုပူပေါင်းပြီးလုပ်မယ်ဆိုရင်သူလည်းအချိုးရှိတယ်ကိုလည်းအချိုးရှိတယ်ဆိုရင်ရှင်းရှင်းပြောရင်မသိသူကျော်သွားတယ်သိသူထော်သားတယ်အဲ့ဒါ globalization မှာဒီလိုပဲအဲ့တော့ကျွန်တော်တို့ Facebook တွေတုံးတယ် Internet တွေတုံးတယ်ကောင်းလာကောင်းကြတယ်အခုဒီနေ့မနေ့ကဟိုတင်တန်းခွန်ပွဲကြီးကဒီရရဲ့အချိုးရတယ်လူတွေစုကြတယ်အခုလိုမိတ်ဆွေတွေတွေ့ကြတယ်ကောင်းလာကောင်းကြတွေလုပ်တယ်ဒီထဲမှာသားသမီးတွေပါတယ်နောက်ဒီ user တွေကျွန်တော်တို့ပညာမွေပြီးတလုံးစာနှလုံးစာကျွန်တော်တို့သိတာလူတိုင်းပေါ်ပြီးအောင်ရှင်ရချင်းညံ့တာပါလေကျွန်မကြီးလည်းသိတာမဟုတ်ကျွန်မမသိတဲ့အရာတွေလည်းမိတ်ဆွေတို့အများကြီးသိတာအဲ့တော့ကျွန်တော်ဆိုလိုတာဒီကျွန်တော်တို့ဒီလူသားကိုပြန်တောက်မယ်ဆိုရင် living community ကို community နဲ့တနည်းအားဖြင့်ပြောရင် society နဲ့နေတတ်တဲ့ data အဲ့ဒီမှာမှအမြင့်ဆုံးပဲကျွန်မပြောချင်တာကျွန်မပြောချင်တဲ့ target ကအပြင်နေလဲအစုအဖွဲ့နဲ့နေလေတရဝါရီရဲ့စုဖွဲ့နေတယ်အဲ့ဒီအချိန်မှာကဒီစัจ java ရဲ့မှာစုဖွဲ့နေအနေတက်ဆုံးအကျွမ်းကျင်ဆုံးကလူသားပါလူသားကသိပြီးဟိုပြောမယ် tech four ပေါ့အင်မတန်မှဒီဘာလို့လဲကုန်သိခါနဲ့ပြည့်စုံတဲ့လူသားအင်မတန်မှပါတဲ့လူသားတွေဖြစ်တယ်ဒါကြောင့်ဒီကျမတို့ဒီ political scientist လို့ခေါ်တဲ့နိုင်ငံသိပ္ပံပညာရှင်တယောက်ဖြစ်တဲ့ Aristotle ကပြောခဲ့တယ်ဆိုတော့ no man is island လူချီးကြီးမနေတဲ့ဘူးချီးကြီးမနေဘူးပေါ့သူကအမှတ်တရပြောခဲ့တယ်အဲ့တော့လူသားတွေဒီလိုမျိုးအသင်းအဖွဲ့နဲ့နေထိုင်မှုမျိုးကိုကျွန်တော်တို့တမိုင်းကိုပြန်တောက်ကြည့်မယ်ဆိုလို့ရှိရင်ပထမဆုံးလူသားတွေကဘာလို့အသင်းအဖွဲ့နဲ့နေဖြစ်လဲအစုအဖွဲ့နဲ့နေဖြစ်
ီသားသမီးစာဖြစ်လာတယ်။ဒီဒီပေါ်မှာမဖြစ်လာ။ပြီးရင်တဝင်းဝဲနံပါတ်ဝဲစသည်ဖြစ်။အဲ့တော့ပထမဆုံးလူသားတွေရဲ့ပထမဆုံးအနေဆုံး unit ကဒီ community ရဲ့ unit က family ။မိသားစုကလည်းတော့မှ clan လို့ခေါ်တဲ့မျိုးရွယ်စုတွေဖြစ်တယ်။ပြီးတော့ကျေးရွာတွေ villages တွေဖြစ်လာတယ်။ပြီးတော့မှ towns မျိုးတွေဖြစ်လာတယ်။အဲ့ဒီအရေမှာကျွန်တော်တို့ shape ခေကိုပြန်ကြည့်တဲ့အခါမှာနိုင်ငံတွေမပေါ်ဘူးကျွန်တော်တို့ city states လို့ခေါ်ရဲရုပ်ရနိုင်ငံတွေရုပ်တာတာကိုရုပ်ရတွေကနိုင်ငံတစ်နိုင်ငံဆိုတဲ့အလိုအရာမျိုးကနေတစ်ချိန်ချင်းလူသားတွေရဲ့ဉာဏ်စင်တွေမြင့်လာပြီးတော့ဒီဖြစ်တည်မှုတွေရဲ့အင်အားကောင်းလာလိုက်တာဒီစင်ညတော်တရားအနေပေါက်သွားလာတဲ့ခုနပြောတော့ကျွန်တော်အမြဲပြောဥပါတယ်စသည်နိုင်ငံဆိုတာနေမိတ်ဆိုတာဘာနဲ့လုပ်တာလဲနေနေမိတ်ဆိုတာခရအောင်လည်းမဟုတ်ဘူးနေနေမိတ်ဆိုတာငွေရတာလည်းမဟုတ်ဘူးနေနေမိတ်ဆိုတာကိုသွားကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့နေနေမိတ်လူသားတွေလုပ်တဲ့ဥပဒေရည်နေနေမိတ်မြင်းတွေတွေ့ရင်တွေ့ရတယ်ဒါတွေကဟိုအတိအကျပြဋ္ဌာန်းတာမဟုတ်ဘူးစစ်ပွဲတွေကြောင့်ဖြစ်ရင်ဖြစ်တယ်ဆိုလိုတာကဟိုဒါဟာအင်မတန်မှလူသားတွေတတိယပြည်ပြောရဲ့နေနေမိတ်တို့နိုင်ငံတို့မျိုးချစ်စိတ်တို့ဆိုတာကျွန်တော်တို့အင်္ဂလိပ်လိုပြောလို့ရှိရင်တော့ဒါ intangible လို့ခေါ်တယ်ထိတွေ့သိမြင်နိုင်ခြင်းရှိကျွန်တော်တို့အစ္စလာမ်ဘာသာတွေကျောင်းဘာသာဝင်တွေတယောက်ချင်းအဲ့ဒီချက်ကကျွန်တော်တို့ကအဖြူရောင်လားအမီရောင်လားအနက်ရောင်လားအစိမ်းရောင်လားကျွန်တော်တို့အရာဝတ်ဖွဲ့ပြလို့မရဘူးအနက်နဲ့ဖွဲ့ပြလို့မရဘူးဒါနဲ့ပါလေကျွန်တော်တို့နှလုံးသားနဲ့ဆက်အီမန်ကနေပြီးကျွန်တော်တို့ကိုရှေ့ဆောင်သွားတယ်ထို့နည်းတော့ပဲလူသားတွေရဲ့ဒီပြရွတ်ကြီးရေချင်းမှုပြရွတ်ကြီးဆိုတာအင်ပါယာကြီးအချက်လာတယ်အာငါတို့ကဂရိနိုင်ငံသားပါလားငါတို့ကမြန်မာနိုင်ငံသားပါလားငါတို့ကမလေးနိုင်ငံသားပါလားဆိုတဲ့ချက်ချက်အရာကြီးကလူသားတွေရဲ့စင်ကြင်တုံတွေအားနေပေါက်သွားတယ်။ရှင်းရှင်းပြောရင်လူသားတွေကဟိုဘက်ကိုကြွားပြီးသုံးတဲ့တဲ့အတွက်လူတွေပေါင်းတယ်။လူတွေစုနေတတ်တဲ့အခြေအနေဖြစ်တယ်။အဲ့တော့တနည်းအားဖြင့်ပြောရင်နိုင်ငံဆိုတာတခြားပုံနိုင်ငံဆိုတာအိမ်ပါပဲ။ကျွန်တော်တို့ရဲ့အိမ်ကဗမာပြည်။အဲ့တော့ကိုယ့်အိမ်ကိုယ့်ရာမှာကိုယ့်အိမ်ကိုယ့်ရာမှာတာယာကတာယာရင်ပြန်ပြောတာ။မတာယာရင်ဘာဖြစ်လဲ။ဒီလိုအဆင်မပြေဘူး။အဲ့ဒီနေရာမှာဟိုနေရာမိုးရွာလားဒီနေရာလေပြောက်ထိုးလားဒီနေရာလေကပ်လားဒီနေရာလေပဲကောင်းလားဆွဲမလဲစသည်ဖြင့်เนาะအိမ်တစ်ခုခါရာမှာအဲ့အိမ်သားတွေလွေးထွေးလုံခြုံမှုရှိတယ်ကျမတို့နိုင်ငံရဲ့အနေထားပါလေဒါအိမ်လေအဲ့တော့ကျမဆိုလိုတာလူသားတွေရဲ့အခြေခံကြဆုံးကအိမ်လူသားတွေရဲ့ဖြစ်တည်မှုရဲ့အမြင့်ဆုံးကနိုင်ငံအဲ့တော့ဒီနိုင်ငံမှာလေကိုကျမပြောချင်တာကနိုင်ငံမှာနိုင်ငံသားတွေရှိတယ်ဒီသားစုမှာဒီသားစုတွေရှိတယ်အဲ့တော့အကိုကြီးကစားနိုင်တော့နိုင်တယ်ညီကအလုပ်ရှိပြီးတော့စားနိုင်တော့တယ်ဒါတော့သူကငယ်လေးရဲ့ပြညာတော့ပြည့်စုံတယ်ညော့ညီလေးရောမိုးမိုးယူသွားကျောင်းသွားမိဘကျောင်းသွားလိုက်နော်မိဒီယာဒီမိုးမိုးလေးနဲ့တော့ရတာဒီလိုပဲပြောက်ရရတယ်သူတကယ်လို့သူကမပြည့်စုံဘူးသူကတကယ်လို့ဟာသူ့အနေနဲ့သူ့ငွေကျက်တန်းမယ်ဆိုရင်သူတကူထောက်ပေါက်ရှာရင်ပဲတဲ့လို့သူအမေထားရတဲ့အမေကောင်းတဲ့အဆန်ကိုမသိအောင်ယူလိုက်ရောသူ့အချင်းစားတွေကပြက်စီးသွားမယ်။ဒါမှမဟုတ်သူများကလေးမုတ်စားနေတယ်သူဗိုက်စားတယ်သူလုစားလိုက်ရောလုံလုံကြ။အဲ့တော့သူ့အချင်းပြည့်ရင်ရောကျမတို့အကိုကြီးတွေအမကြီးတွေရောအိတ်ကောင်းချင်းအိတ်နိုင်ပါ။ဆိုတော့အိတ်ချင်းအိတ်မှာကျမတို့ဒီသားစုဝင်တွေကျမတို့ဆောက်ရှောက်ရတယ်လို့နိုင်ငံတကာမှာလည်းပဲလူချင်းမျိုးဆောက်ရှောက်တယ်။အဲ့လိုဆောက်ရှောက်တဲ့အနေအထားကိုကျမတို့လက်လက်ရှိနေချင်းချိန်နေတယ်နိုင်ငံသားရတယ်လေကိုယ်နိုင်ငံရဲ့နိုင်ငံကြီးကဥပစာကြီးချပေါ်လို့တော့ဘိုးဘိုးလေးကလားဟလာဒီမြေပြောက်ထိုးတယ်လေကလားလေတိုးနေကလားတကားကြီးပြုတ်ကျတယ်လုံလုံရင်းမှရှိရလားဆိုတာမျိုးစဉ်းစားပြီးတော့ကျွန်တော်တို့လိုက်လံပြီးတော့ဖြည့်ဆည်းပေးရအောင်အဲ့ဒီမှာလည်းလူမှုဝန်ထမ်းလုပ်တာစအဲ့တော့ဒါကဒီခေတ်ပါဖို့လေကျွန်တော်တို့ဒီ modern theory ပေါ့ modern theory ဆိုတာဒီခေတ်ဒီလိုဝန်ထမ်းလုပ်ငန်းရဲ့ဟိုဂရေတီလာတဲ့အစပြောလာတဲ့အကြောင်းပြချက်တူဆိုလိုတာကခုဒေနာမှာရှိတဲ့လူကအစင်မကြည့်ကိုလည်းအစင်ကြည့်တယ်လို့ထင်တယ်ကိုအေးစစ်စစ်နေလို့မရမရတော့ပါဖြစ်တယ် social problem လို့ခေါ်တဲ့လူရေးပြဿနာပဋိပက္ခတွေဟိုကျွန်မထင်ပါတယ်မြန်မာနိုင်ငံမှာလည်းဒီလိုပါအဓိကလိုအပ်ချက်ကတသက်တခုပါအဲ့တော့လိုအပ်ချက်တွေရှိလာမယ်ဆိုရင်ပြဿနာဆိုတာအဲ့လိုစီလိုပေါက်ရှာပြီးတော့တခြား divert လုပ်ခံရတယ်အဲ့လိုပြဿနာဖြစ်တယ်။အဲ့တော့အကြီးအကဲကကျွန်မပြောချင်တာကလူမှုဝန်ထမ်းတတိယဖြစ်ပြောရင်အားလုံးသာရဝါပြောမှုရှိနေအဲ့ဒီမှာအဲ့ဒီမိသားစုကငြိမ်းချမ်းတယ်။အဲ့လိုငြိမ်းချမ်းတဲ့ပုံစံဖြစ်တယ်။
ဒီလို
ကြိုးတွေအမိုက်တွေဖယ်ရှားခြင်းအတူတာနာကိုဆိုလိုတာကလည်းဒါအိပါတတ်တစ်ခုပဲသဝတ်တစ်ခုပဲလို့ပြောတယ်အဲ့တော့အဲ့ဒါလည်းပတ်သက်ပြီးကျမဒါဘုခါရီနောက်မုစလင်ဟာဒီစ်တစ်ခုကြလုံးပါကျမပြောချင်တာကကျမဘာလို့ဒီမာဒီမာရောကဒီမာအရင်ကရေလန်းစားတယ်စားပြီးတော့ပြောခွဲတယ်ဒါလူကြီးတွေပေါ့ဒီပေါ့ပြောခွဲလို့တာလေအဲ့ဒီမှာအခုကခစ်စားနေတာကဒီမှာဆရာကြီးတော်တာအဖိုးသက်လို့ပါ
ဒီဘန်းဆောင်နေတယ်လူရဲ့ ethics ပေါ့လူရဲ့ကိုယ်ချင်းတရားမြင်ဖို့ပေါ့ပေါ့ကိုကလူသားဖြစ်တဲ့ဆိုမှမြင်မှမှစိတ်သက်ထားရမယ်ဆိုတဲ့သင်ကြားချက်ခေတ်ပညာအရသူတို့ပြောနေတာဟာမွားပဲအမိတ်စားတဲ့ရေးတဲ့ကောက်လိုက်ပါတဲ့ဘယ်သူကောက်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 ကိုကောက်ပါတဲ့အဲ့ဒါပါလဲဆိုတော့ဒီကျမကခုနပြောလို့ကောင်းစေတဲ့လိုက်ဒါ modern day ကိုတမန်တော်ရဲ့ကဟိုးရင်ပေါင်းထောက်လေးရာကျော်လေးလို့လားအင်မတန်ကညံ့ပြောပြင်းကြီးသွားတယ်မွတ်စလင်မရင်ဒါမသိစရာမလိုဘူးအမိုက်တွေကိုကဥပောင်းပေါက်တယ်ကိုကအနာခံလိုက်တယ်နော်ကိုသူများစူးရောက်ခလို့ရှိရင်ကိုကအရင်တွေ့ပြီးတော့ခဲလိုက်တယ်ခဲလို့ဒီမွတ်စလင်ကဟုတ်လားဒီစံပြအဲ့ဒီခေတ်မှာ modern modern ဖြစ်တယ်ဆိုတာဒီခေတ်မှာလိမ့်ပဲပေါ့လေအရင်ကိုကစမတ်ချာဆိုတာအင်္ဂလိပ်ဝစားတယ်brand တွေဝတ်ပြီးလို့စမတ်ကြတော့ brand စိတ်ဓာတ်မြင့်အောင်စိတ်ဓာတ်အမြင့်ဆုံးပုံပုံကိုတိဆောက်တဲ့ဒီ modern bodily person တွေပေါ့လေအဲ့လိုပုံစံမျိုးတိဆောက်တယ်ဆိုတော့ဟိုသူတို့ခြွေရတယ် invention လုပ်ကြတယ်ဟိုခုလိုမျိုးပေါ့ဒီ kit modern ကြီးကိုညဒါပေမဲ့တမန်တော်ဦးမင်းရဲ့ဒီသင်ကြားရတဲ့ muslim တွေရဲ့လောက်အောင်ပဲဇယိုက်ကြည့်တာအရင်ချစ်စရာဒီလိုယူဆလေးတွေပါတယ်နောက်ကအကောင်းဆုံးတော့အင်ဂျင်ဆိုတာသူရဲ့အိမ်ကြီးချင်းအပေါ်မှာအကောင်းဆုံးပြုမှုဆက်ဆံမှုပေါ်ပါလေဒီကနေ့ကို့အပဝင်တော့ကို့လေးပါချင်ပါအိမ်ကြီးချင်းလည်းရန်ဖြစ်တယ်ကိုကတချင်းချင်းကြီးဖွဲ့မဲ့ဟိုသူကဖျားရှိဖို့မဲ့ကိုကဖျားရှိဖို့မဲ့သူကဘာဖြစ်လဲတမန်တော်မြတ်ရဲ့ဟိုစာမဏေရဲ့အများကြီးရှိတယ်ကို့ဒုက္ခပေးတဲ့လူတော်မှာသူဒုက္ခပေးတာရက်သွားတာနေမကောင်းချင်ဖွက်သွားမေးလိုက်ဘူးဘယ်လောက်ချစ်စရာကောင်းလဲတမန်တော်တမန်တော်ကသူကနောက်ဆုံးပြန်လာချင်မှဘယ်လောက်ရှိမဲ့ခုနော်သမလိုမြေကလူညက်ရဲ့တလေးစရာကိုထည့်ပေးလိုက်တာဆိုတော့မိတ္တာတွေကပြေဝတဲ့လူသားတွေကိုစံပြထည့်ပေးလိုက်တာအဲ့လိုရေချင်ဖြစ်လာရင်သူတို့လည်းလူပဲသူတို့ကသူတို့ဘာပဲကိုယ်ဘာလူမျိုးပဲဖြစ်ဖြစ်ကြာတော့တွေးဝေးသွားတွေးဝေးတာလေဟာဒီလောက်တောင်မှဟဲ့လားဟိုငါဒုက္ခပေးနေတာဆိုတော့ကိုယ်ရိုက်တတ်တာလို့ရီးရှို့တတ်တာလို့ဆိုလို့သမဆိုလို့လားအနေမဖြစ်တော့တဲ့အနေမှာမျိုးဆိုတော့ကိုယ်ကလည်းဒုက္ခပေးနေတာကသူကစေတနာမြတ်တာမပြတ်ပါဘူးဒီမှာသူကဘာယူနေတာလဲဘာမှမလုပ်ဘူးဘာသင်ကြားမှုတွေရှိလို့လဲဘသူစကားနားထောင်လို့လဲဆိုရင်တော့ဒီအဲ့ဒီတေးကြပြီးအင်ရှာလာမစနိုင်ဖြစ်တော့အဲ့တော့ဒီလိုသင်ကြားမှုတွေကတမန်တော်မြတ်ကအင်မတန်မှဟိုဘာပေါ်မယ်အင်မတန်တိမ်ဝေးတဲ့နတ်ငယ်လေးတဲ့ဉာဏ်နဲ့ပြည့်စုံတဲ့သင်ကြားမှုတွေသင်ပေးလိုက်ကျမတို့ကအကောင့်တွေကိုလိုက်ရှာတယ်စာအုပ်စေဆိုင်တွေသွားပြီးတော့အာ modern ဘလို့ဘာညာဟိုခစ်သစ်ဟလာဒီတက်ချမ်းတွေပါလေးကတမန်တော်မြတ်ရဲ့ထုတ်ပတ်တွေလေးတမန်တော်မြတ်ရဲ့စွန့်နာတွေလေးအရှင်အပါရဲ့ညာရင်တွေ့ပါတယ်။တနေ့ကိုခုလုံးကြည့်နောက်တစ်နေ့ကိုနောက်ခုလုံးကြည့်အဲ့ဒါနဲ့ပတ်သက်ပြီးကျမပြောစင်ပါမယ်။ဒီနေ့တမန်တော်မြတ်ရဲ့ဝမ်းမြောက်ကြတာတမန်တော်မြတ်ရဲ့စွန့်နာတွေကိုချူတာမျိုးမျိုးပြောတယ်ကံလုံးရှိတယ်မခိုင်လုံးခိုင်လုံးကမခိုင်လုံးတာဒါပညာရှင်တွေလေသူကသူ methodology လို့ခေါ်တယ်သူမကမှာကိုယ်ကမသွားရင်သိပါလိမ့်မယ်ရှရီယာအကြောင်းကြီးရှိတယ်သူခဒီဆိုတာဘယ်လိုဖိကာဆိုတာဘယ်လိုကုရမ်ဆိုတာဘယ်လိုသင်ကြားပေးတဲ့ဒီစနစ်တွေရှိတယ်ဒါလေးကျွန်မအမြင်လို့ပါဒါပေမဲ့ကျွန်မပြောချင်တာကျွန်မတို့ကခဒီစေကိုလိုက်ကြည့်ပါအင်မတန်ဘာပါအင်မတန်သိမ့်ဝေးလူညက်ဖြစ်အောင်သင်ပေးတာကိုမြစ်တာရှင်တွေဖြစ်အောင်သင်ပေးတာစကြဝဠာနဲ့ဆိုင်တဲ့သာသနာကြီးကတနည်းတစ်ချိန်ဘာသာတရားအားလုံးလူမျိုးအသီးသီးအားတိတ်ကျွလာအောင်တမန်တော်မြတ်ကအဲ့ဒီဆိုင်တမန်တော်တွေသင်ပေးတယ်။အဲ့တော့တမန်တော်မြတ်ရဲ့ကျမအကြောင်းအနာရှိရဲ့ဟိုသင်ကြားချက်တွေတခုရှိတယ်။အဲ့ဒီသင်ကြားချက်တွေကကျမဟိုဘယ်ထဲမှာပါလဲတော့ကျမလည်းမေ့ပါဘူး။အဲ့တော့တမန်တော်မြတ်ရဲ့ဆွမ်းနာတခုကိုထောက်ထုတ်လို့ရှိရင်စေတီတရားရဲ့ကုသိုလ်ကျိုးနဲ့မြင်ရတယ်ကြားပါပါအဲ့တော့ဆိုလိုတာကတမန်တော်ရဲ့စွမ်းနာလေးတစ်ခုဒီကနေ့လိုက်လို့ကြည့်ပါဆိုလိုတာကဥမာပြောလို့ကျမတို့ဟိုလူတွေချင်းချင်းပေါ့ဆွေချင်းချင်းညံနောက်ပြောင်းပါတယ်ဒါလည်းဆိုတမန်တော်ရဲ့စွမ်းနာလိုက်တယ်လေဒါလို့လေသမီးစားရင်ချိုးစားတယ်အဲ့တော့ကောင်းတာလေးပဲလုပ်နေစတဲ့ဟာမျိုးပေါ့တချို့လည်းအဲ့လိုဟာတာလေးလုပ်ကြတယ်သမီးစားပြီးချိုးလဲစားရပါတယ်နော်ဟိုသိပ္ပံပညာရတယ်ချိုးစားရင်အစာချိတာပေါ့ကောင်းပါတယ်ချိုးစားတော့သူကဟိုအပူလေးစက်တင်စားရင်ဒေါသတွေဖြစ်တယ်ညာနေဖြစ်တာအချိုးစားတော့အေဂျင့်လာဟုတ်တယ်မှာအချိုးစားကြီးအေဂျင့်တင်းတယ်ဆိုရင်စမိုင်းတွေကြွေတယောက်တယောက်ဆက်လာကြွေတယ်ညာမဖြစ်ဘူး
Nanti saya buat mai ini, lepas itu di mulakan lagi. Hello, hello. Kalau semula kita baru yang sunat dulu, semua hal yang cuma, tercakap sunat ini, lagi ni dah. Hari mac cuma cuma orang pun tak betul yang ni. Enam hari itu. Kau jenis hari yang masih ni, tetapi nama masih ni. Kalau tak, ini hati story. Kau jenis hari yang, lusur aku lepas aku sejuk nak ada. ทุกอย่างเอาใส่ลงชีสทุกอย่างเอาใส่ทุกคนใส่คนหนาเราคนหนาเราใส่ให้ดูชอบใส่มาดีนะสุดละแล้วคนเจ้าสาวเรียมาชีสตาตานามาชีสุดสุดเลยดีมาชีสุดเลยแต่มาเป็นแบบนี้เลยแต่มาเป็นแบบนี้สนามหนาเรียวไล่ดีเลยอะไรประมาณนี้ดูดาเช่นเช่นหนาดาวดูดีกว่าหนาดีกว่าแล้วก็มุสลิมที่เสียมาจะมาดูดีอะไร คุยเหมือนเราเนี่ยเราเนี่ยจ้าคุยเองนี่เจ้าเจ้าเนี่ยเท่าไหร่เนี่ยเอาเลยเอาเจ้าเนี่ยจะแก่เปล่าเองนี่เจ้าเลยแล้วงานเราจะเจ้าเองนี่เจ้าสู้เราต้องหน้าป่าจ้าเองนี่เจ้าคนเราไม่ได้เที่ยวมาเลยอยู่ได้เราก็บอกไม่ได้แต่แม่ยิ่งเราเมาเราเที่ยวจะมาเปล่าเลยแต่แกก็พูดลูกตาเองนี่เจ้าก็ไม่ได้เนี่ยคู่ค่ะคุณมาคุณเรียนมาเก่าเลยเจ้าก็จะเจ้าอีกเมื่อไหร่ ยืนยันตรงที่ใจนี่เลยเลยสิ่งที่อ่ะสามดีเนี่ยทารีอ่ะเนี่ยเสนาเนี่ยคุยเองนี่เจ้าคุยเจ้าก็ข้าอยากเลยสวยเนี่ยอันนี้ดูว่าจะเนี่ยเป็นที่เดินชัวร์อ่ะเราเอ็มจะทำอะไรน้องทารีสไปบ้างเช่นทารีสทำอะไรเราแล้วตัวมุสลิมทารีสทำตัวอะไรส่วนเอ็มจะทำอะไรทารีสไปบ้างอ่ะเนี่ยคุยเราสามคนก็คุยสามคนมาเช็คยกพลัง โอ้ตาโตเลยตาดีวาดีเนี่ยเตอร์เนี่ยเช็คยกเยอะเอ็นดีเจอันนี้ไม่ใช่เขาเช็คเองแล้วตอนนั้นเนี่ยก็ปีเดียวเลยเนาะไม่ใช่วูดหรอกอาจารย์ยามาสุดก็เช็คเอาเสียงเยอะแค่ไหนวะเยอะแค่เท่าไหร่วะปีเอ็นดีเจอันนี้ปีเป็นอะไรจ้าที่ตะปะปูยาเลยสวัสดีตู้ตู้เสียเตียงอะไรนี่จ้าเนี่ยอันนี้อะไรเนี่ยเราปีเราจะมาวันนี้แบบนั้นเอ็นดู เอ็นจีมาบอกนะรู้ไหมอ่ะนั่นคือว่าอะไรสุดหรอน้ำมันจะได้ดีเนาะนี่มันก็ไม่ดีอยู่ตัวมีแต่เรื่องมีอ่ะอ๋อไอ้เรื่องเรื่องมีอะไรบ้างตัวไอ้เนี่ยเนี่ยมันลามาชิตัวเราอยู่ย้ายอยู่ตัวมีเราไม่มาไม่รับรู้เลยฉันจะแค่ตัวนี้ดีสุดเลยเออฉันจะมาไอ้เราเปลี่ยนเลยสู้เราสิ ดูมาเอ็งเจริญนะเจริญแค่ไหนสุดหรอดูมาไอ้เจริญนะเจริญอาจารย์ได้ทุกคนเราต้องมีจ้าวันนี้ก็จะเอาคุณเจริญจ้าดาสุดสุดรู้แล้วเนาะอย่างนี้สุดรู้แล้วจะมาเรื่องอะไรที่สุดแต่ยังไม่รู้จ้าสุดรู้ที่ดูมาเอ็งก็ต้องมีหรอกว่าดูมาตรีเนาะนี่มันก็ต้องตรีตรีต้องมีหรอกอย่างนี้จริงๆเนี่ยโอ้ไม่ใช่เช่นนี้เลยเอ็งมาจะมาหน้าป่าเลยที่สุดมาแต่เกิดสถานีเลยอย่างนั้นล่ะ เอ็มจะมาอุ้มมาด้วยเมจันเนสิโกลาสิล่ะนั่นคือว่าไอ้มุสลิมฮาริสกันเลยยังรู้ตาตัวเลยจะมาเรื่องอะไรเนี่ยไอ้ฮาริสเนี่ยยังไม่รู้เลยยังใจยังสั่นตลอดเลยดูตาเลยก็ยูน่าทาร์เลยก็เลยแล้วเช่นเนี่ยอ่ะไอ้ดูบ่มาพิมพ์น่าทาวพี่อ๋อดูตาเช่นเนี่ยก็ยูน่าทาวก็ตัวมันเล็กตัวเช่น ทุกทีพี่จะบอกว่าเช่นเราเนี่ยก้าวเนี่ยที่เราเนี่ยเด็กคนนั้นพอเราทำอย่างนี้เราก็ยังเด็กเช่นนี้ใช่พี่เราคุณจะมีความรู้ใช่ไหมอ่ะพี่เราเลยดูตาเช่นนี้ก็ยูน่าทายอ่ะลาเด็กก็ยูน่าทายเลยไม่ใช่ไม่ใช่เป็นป้ามุสนาที่ว่าลาเป็นน้ำทายเราเอาเราเกี่ยวกับน้ำผู้ผู้จ่าถ้าดูตาเนี่ยดูตาเนี่ยเราชอบเยอะกว่าดูเลย มุสลิมเช่นนี้ซีลงยาวก็จะซีลงมุสลิมบุญดุนัดมุสลิมบุญยันเชื่อว่าคุณที่คุณที่ใกล้ใจนะยันลูกโตเลยชัวร์เราไม่อยากเลี้ยงเช่นนี้นะทำไมเนี่ยเอ็นดีเลยว่าชาบาราที่ยาริมาชั่วโมงมุสลิมเนี่ยเช่นที่มีเจ้าดักผู้ลูกเอร่าวันเลยมาสักสิบเดือนแล้วเช่นที่นี่นะเช่นตะโกนอะไรเอร่าวจะมาสรุปอะไรกันมุสลิมเนี่ยยาวมุสลิมสุรานี่ ว่าดูชูไว้ที่นี่แม่ไว้ที่นี่โอ้อันยูไว้ที่นี่โอวาไว้ที่นี่เจ้าเจ้าสักอันเดียวไอ้มุสลิมเจ้าที่โอ้ดาวิ
ောင်ဆန်းကြည့်ရင်မြောက်ဝေဦးတော့မစင်ရနားတယ်အဲ့ဒီစိတ်အဲ့ဒီစိတ်ကိုအဲ့ဒီအိမ်မှာဟောကမာရဲ့အဲ့ဒီစိတ်ကိုထည့်လိုက်တာအလောင်းရှင်ရဲ့ချောင်းတော်ရဲ့ပေါ်ရဲ့တင်ချောင်းမှုကိုထည့်လိုက်အဲ့တော့အဲ့ဒီလိုစိတ်ကိုမှခေါ်လဲဆိုတော့ if one look တော့ညီမောင်စိတ်ပဲအဲ့တော့ဒီ if one spirit ကိုကမာရဲ့ကဘာနဲ့ပြောထားလဲဆိုတော့ကျွန်တော်ကဒီမှာအဲ့ဒီအရင်ရှိပါကြည့်နေတာကိုယ်ရည်တော့မှဟိုဘီလက်ကြီးတွေနဲ့ဆေးတွေနဲ့တုတ်ထားတဲ့ကုတင်းတွေလည်းဒီအုတ်နေရမယ်လို့ဒါပေမဲ့ဒီအုတ်နေရကတချောင်းဖို့အုတ်ချက်လေးတွေအားလုံးကောင်းတာဒီအုတ်နေရကြီးဖြစ်တယ်ပမာဏများကကျမတို့ကိုအဲ့လိုတိုင်းမှာဒီအုတ်နေရကြီးတစ်ခုမှရှိတဲ့အုတ်ချက်ကလေးတွေကမစတဲ့ဘူးချင်းပဲမင်းတို့အားလုံးအမတ်အားလုံးကဒီအုတ်နေရကြီးတွေမှရှိတဲ့အုတ်ချက်လေးတွေကိုပြောတာ तू မရှိရင်ကိုမဖြစ်ဘူးကိုမရှိရင် तू မဖြစ်ဘူးဘလောက်ကြီးကြောက်ပြောက်အဆန်ရှောင်ဖြစ်တယ်အလားဒီမရှိမဖြစ်လို့ပါဒီဟာညီကောင်ပေါင်းသမားတွေရဲ့ကောင်းကျိုးဆိုးကျိုးอ่ะကျမအတွက်အရေးကြီးတယ်ကျမရဲ့ကောင်းကျိုးဆိုးကျိုးอ่ะလည်းဒီဟာညီကောင်ပေါင်းသမားတွေလည်းအရေးကြီးတယ်မာရှာဘာဘလောက်ကောင်းနေတဲ့ကြားမှုလဲကျမတို့တယောက်တစ်ယောက်ချင်းနေနိုင်ရပါအဲ့ဒီစိတ်ကလေးကိုတမန်တော်ရဲ့ကအဲ့လိုနှောက်ပါတဲ့အဘိစင်းနဲ့နှောက်ပါတဲ့သင်ကြားချက်တွေကျမတို့ပြောပါမယ်နောက်ခုကျမတို့ဘာသာရေးဆိုင်ရာဝိပုမှုတွေကြီးချို့ဒီမှာဟိုဘာဘာတရားတစ်ခုတော့မပြောပါဘူး။တွားချင်တဲ့ချိန်တွား၊ဖတ်ချင်တဲ့ချိန်ဖတ်၊ရွတ်ချင်တဲ့ချိန်ရွတ်ကျွန်တော်တို့အဲ့လိုမျိုးမရဘူး။အခုအားသာဆုံးပြီဆိုရင်အားလုံးကျွန်မတရားဟောတာလေ။နားထောင်တော့မဟုတ်ဘူး။ဟုတ်လား။အဲ့မြမရေမရေအဲ့ဒါဆလာမလေးကိုတတ်တာမြမစကူပြူရတယ်။ဆလာကူပြူရတယ်တော့။အဲ့တော့ကျွန်တော်တို့ဒီဘာသာတရားအဆုံးမရဲ့ဆလာကူပြူမှုပေါ့။ဒီအိမ်ပါတဲ့ခတ်မှုမှုတွေအကုန်လုံးကလေအလားတင်ကြပြီးတာတမန်တော်ရဲ့တင်ကြပြီးတာတူရဲဝုဒ္ဓူလာတဲ့ဂျမားနဲ့ဝုဒ္ဓူလာဘယ်လောက်ရှိခုလို့ရလဲအဲ့တော့အင်္ဂလိပ်လိုပြောရင်တော့ဒါကခေါ်လဲဆို congregational manner နဲ့ကျမတို့ဒီဝုဒ္ဓူလာတယ်တတိယအဖြစ်ပြောရင်လူအစုခွဲနဲ့ဂျမားရဲ့အနေနဲ့ဂျမားရဲ့အဇန်ပြီးမှဒီအဇန်ဆုံးတော့မှကျမတို့ပြည်မှာသွားတယ်ဟာကျွန်တော်ဆိုရမှာကျွန်တော်အမြန်ဖတ်မယ်ခင်ဗျဖတ်လဲကျွန်တော်ဟုတ်လားအာမောဇေမလာမောဇေမလာဒီကိုဆိုရင်ဒီလိုဒီမန်ဆက်မလာဒီဘူးဒီမန်ဆက်မလာဒီရှေ့ဆောင်ဝဲလို့မရှိဘူးကျွန်တော်ဖတ်လိုက်ပြီးပြီးသွားတယ်အဲ့လိုလုပ်နေတာအဲ့လိုလုပ်ရင်ပလီသွားတာဘာခုလို့ရပလီသွားတာဂျမားနဲ့ဖတ်မှခုလို့ရခုလို့ပို့ရအဲ့တော့ကျွန်တော်တို့ဒီဘာသာတရားရဲ့သင်ကြားမှုအကုန်လုံးအဲ့တော့ကာဖေလေးကပလီလေးဆော့ပလီလေးကအစားလေးဆိုကျွန်မဂျိုင်းတော့ဖတ်မှာပါဒီကလာရေးဆူလုံးဆူလုံးနဲ့ဝုန်းဝုန်းဝုန်းနဲ့တွားကြပြေးကြပြီးအားလုံးဝုန်းနှုံးနဲ့ဘာလို့ဖတ်တာလဲမသိဘူးစူးစူးစီးစီးနဲ့သူတို့ဖတ်ကြတယ်ဘာလို့ပြောကြတယ်မသိဘူးဘာလို့ဆိုအမှန်တကယ်တော့ကျမတို့မစလဲနေပါမှတိတာပေါ့အလားဆိုင်လို့ဆိုရခိုင်လို့ဘာမှဆူရတဲ့ဘာလဲတိတာပေါ့ဟိုတကယ်ချင်းချစ်လို့ခင်လို့ဒါကတကယ်ချင်းရုပ်ရှင်ကြည့်မယ်ကလာကကောင်းတယ်ပြုတ်ကကောင်းတယ်ဒီလိုချိန်ချိန်ပဲပလီမာကျတော့အလားချိန်ပြေတာအလားချိန်ပြေလိုက်တာဒီမစလဲနေအလားချင်းပြီးတော့မိကြီးလေးလောက်ခိုင်းလိုက်တာလူသားတွေညံနေတော့တာပေါ့ဒါပေမဲ့ပါလေအရင်သူတို့ကအချင်းကြီးတယ်ဒီနေ့အချင်းကြီးလို့လည်းဒီပြဿနာတွေတက်လာဟာဘာကြောင့်ပါလေသူတို့တွေစုလုံးစုလုံးနဲ့ငါတို့ဒီမှာအာကောင်းအောင်လောစပီကာနဲ့တနေ့ကိုအောင်းခေါ်လဲနှစ်ယောက်သုံးယောက်ဝဲလာတယ်ကိုချူရှင်သွားပါလေကိုကြီးကကားသွားချီပါလေဘာနဲ့မလာကြဘူးကိုမအောင်ပါတော့ကိုကြီးကဆရာအချက်တဲ့ဘာလဲမသိဘူးခေါ်လိုက်တော့သူတို့အကုန်လုံးထွက်သွားကြအော်လုံးကလေးလူကြီးမကြံအော်လုံးသွားကြတယ်ဆိုရဲတာဒါတွေကအလောင်းရှင်ရဲ့အင်မတန်မှအံ့ဩဖွယ်ရတင်ကြားချက်တွေလူအဖွဲ့အစည်းနဲ့လူအတိုင်းဝိုင်းရှင်းရှင်းပြောရင်မွတ်စလင်မှန်နေဒီကောင်မောင်ကလည်းပုံပြချစ်ချစ်ပင်ပင်နဲ့ပုံပုံပြီးတော့အဆုံးပတ်နဲ့နေတတ်ရမှာစံပြ။ဘာဖြစ်လို့ဆိုတော့တရားတော်ကဒီလိုမျိုးတင်ကြားပေးတာ။နောက်ကဒီလိုတင်ကြားမှုတွေကိုကျွန်မပြောရင်းနဲ့နောက်ခုဟိုအမှားကြီးဆိုရင်ဆုံးတော့လို့ခါးလေးလာပေါ်လို့ရမယ်တုံးကြီးကလည်းတုံးပြန်ပြီးလက်စင်ကအဲ့ခါကျရင်သဘောကလည်းရှင်းပြီးတရားနဲ့ညီရတယ်အရန်တော့ပါတယ်တချို့ချို့ကလည်းဟိုလူသားရဲ့စိတ်ကြောက်သူ့ရင်ကြီးတော့အဲ့လိုဖြစ်စေတော့ဒီလိုအစ်စင်ကိုကိုကဒီလိုမျိုးတချို့တောင်းတဆုံးပြောနေတဲ့အချိန်မှာဘာသာသားတွေကဒီဟဒီစ်စင်ကိုဘယ်လိုပြောမလဲဟဒီစ်ကမသိရင်လည်းလိုက်ပြီးတော့ဟိုသူတို့ဟောထုတ်ပြီးကျင့်သုံးနေတာရှိရအော်ဒီခြေလာတနေ့လောက်ရှိမှာပေါ့လုံးရှင်မင်းသားကျော်ကအင်္ဂလန်ကိုသွားတယ်ကျမတို့က Facebook အရင်းတော့ပါတော့အင်္ဂလန်ကိုသွားပြီးတော့
ဒီလိုပဲလုပ်ကြတယ်သူတို့ခုနပြောလို့ပြန်လဲထူထောင်ရေးတယ်လို့ပြောမှာဆေးဆွဲတယ်လို့စိတ်ချပေးတယ်ဟိုတက်ကြီးရွယ်လို့ဆောင်ရှောက်ပေးတယ်ဘွားရည်တာလာဟုတ်လားဒီချိန်နေမဲ့နေတဲ့ယတိမေပေါ့เนาะ orphanage တွေထူထောင်ပေးတယ်เนาะဒါယူမှုဝန်ထမ်းလုပ်ငန်းတွေလုပ်တယ်အဲ့ဒါတွေကဘာ
ya secular da paw ne remedy lo paw secular remedy ma jama lo logi ye ne patat lo jama lo ho ku za chat de ni ne tharu a taw ma da ba jama lo wa ba ba ye ya ta kha le jama lo tin cha wi ya kaw ne le tha le ya chao chao ku yi bo lo tadi ya mi do islam ma zakat sa ne shi lo zakat sa le bo a che lo zakat sa ta ta lo sa ai lu mle ma ne ไอ้ हो zakat ตีได้หรือว่าไอ้หนูမျိုးสนิทกูไม่ทุบออกเลยอ่ะทุดีนี่ zakat ตัวเป้เลยสิงั้นแค่เนี่ยต้องเนี่ยเล่นเนี่ยงานเนี่ยด้วยดีเป้ขาแล้วหนูว่าเปลี่ยนไม่เป้ได้เลยสิ่งเดียวลงไปอ่ะถ้าอิสลามศาสนาให้เป็นจ้ะพอชาวบ้านก็เลยตีได้หรือไม่ยาล่ะพอแล้วดิยาล่ะสู้อ้าวแล้วกูไม่อยากคุยหรอกตะเกเรกูว่าไม่บาลูกดิโดนลักษณะนี้ไปได้ก็มาโหด่ามึงไม่อยากพูดหรอกแล้วไปบาเลย พอเลสนี่เอาละแท้เนี่ยเลยสรุปว่ากูว่าไม่ได้กูบอกเลยไอ้ยูเนี่ยอะไรเนี่ยละแค่ตนาไม่ใช่ไข่ใจอ่ะแต่เราชื่อเรียกอ่ะอาชีพนี่แค่แค่ขึ้นล่ะไม่ใช่เนาะถ้ากูสร้างให้ได้อ่ะดีตบอเดียวอ่ะเออดีโนสนิทเดียวเนาะอย่างโหดีโหเนี่ยเราชื่อเรียกอ่ะปรารถนาอะไรมาทูซ่าล่ะกูน้องกูจะมาเตียนเนี่ยอ่ะเออซะกะไปได้ดาวยจีนเนี่ยเรารอมฎอนละมาฟิตรา ฟิตราอ่ะเนาะดีรมซาลาเบ้เนี่ยสั่นเบ้เนี่ยเตชาเปลี่ยนนี้ลิสต์ออกเลขาใช้ไปเลยสรุปตรวจได้ดิหมวยเนี่ยไปได้เนี่ยสั่นได้บีบลาออกเลยเออตะโชโกซ่าราพอซ้ําหมวยกูเบ้มาประสานไม่ใส่ไอ้หลอเราเจอหมวยไม่เอาเลยเออสรุปว่าโกมาซ้ําเลยซ้าได้ตอกเบ้ที่เนี่ยได้เบ้เนี่ยหมวยเนี่ยเออจมารู้อีอะคูนอกไปหมดเลขา 2 လေးတခါအေးတခေးကစဉ်းစားရုံစံပေးတယ်အဲ့တော့ကျမပြောတာစကားဆက်ဆက်မှုကြီးရတာမင်းကျမဆိုလိုတာအခါအားလျော်စွာပေးတဲ့အလူပြုတ်ရဲ့ပုံစံမျိုးမွတ်စလင်မှာအစ္စလာမ်ဘာသာအများကြီးကျန်တာပဲပတ်စံပေးတဲ့ဇကာတ်ပေးတယ်ပတ်စံနေတဲ့ဇကာတ်ပေးတယ်စံပေးတဲ့ဖိတရာပေးအသားပေးတဲ့အင်းနေကုရ်အာန်ဒီလို့ပြန်အသားပေးဆိုလိုတာကဘာနဲ့ညာ တော့ဒီခုနပြောတဲ့ဟိုစစ်တရာတို့ဒီပုံမှန်ဒီအသားတို့လည်းမဟုတ်ဘူးအနိုင်ဆုံးဇကတ်တွေကကျန်တာလေလာလည်းမရအတိုင်းဆောင်ရှိကိုပေးနိုင်တော့မရဘူးဆိုလိုတာအရန်ကြီးတယ်အဲ့တော့ခုနကကျွန်မပြောချင်တာဒီကျေးဇူးတတိယတွေကဟိုကျေးဇူးတတိယတွေအကြောင်းပြောရင်ကျွန်မပြောချင်တာခုကတချို့လူကြီးတွေရောသွားတယ်လူကြီးတော့ကိုကျေးဇူးရှင်ပေါ့နော်ကိုကျေးဇူးရှင်ရောသွားတယ် ကျေးဇူးရှင်ကိုတချို့တော့မသိဘူးပေါ့အမကိုဖတ်ဆက်တော့လေသွားပြီးတချို့ကတော့ပေးခြင်းပေးတယ်ပေါ့ဒါပေမဲ့ဟိုဖတ်ဆက်ပေးလို့မကောင်းဘူးငွေချင်းနဲ့တာဖို့ဖြတ်လို့မရတယ်ကျေးဇူးတင်စရာရှိတဲ့လူကိုအခုလက်ဆောင်ပေးခြင်းဟိုအမကြီးမှာဆိုရင်တော့အလေးထားစမ်းနေစီပေးတယ်တကယ်အချိန်ကစားတော့ဒါကတကယ်ဟိုအမတို့မြတ်ထားပြီးတော့တို့တတိယရောက်ရောက်တို့ဥညီတဲ့အနေနဲ့ဒါမှမဟုတ်လေဟိုအလေးထားပြီးပ
san me ye mama mi ma ne sa ma shi ye tayu mi ne sa ma shi ye cho le lou le sa de so ai te ye la ma lou no tayu mi ne sa ko twa la ai ma tan si ye san chi che na jama byo chin na la khit te paw no balaw di di khit di modern di ma no di khit te remedy ni ya balaw le thoro sin sa pyo twe paw myo myin de le phit che chuma ro islam da na ye tin cha che de lo no ma เจ้าไต่ใส่โหลดีโหลကိုယ့်ရဲ့အင်ဒီနာချင်းကိုယ့်ရဲ့ဒေနာကိုကောင်းမှာကိုယ့်အတွက်လည်းကောင်းမယ်ဆိုတာကိုဒီနိုင်ငံရဲ့ဝင်ကြီးချုပ်အောင်ဖြစ်တဲ့မဟာမိတ်အောင်မောင်မက်ကလည်းပြောဆိုပါတယ်သူစကားလေးကတော့ prosper ဒိုင်လေးပါလို့ပြောပါတယ်အာဆီယံနိုင်ငံချင်းချင်းမှာ ကိုနိုင်ငံလောက်ကတော့โอเคတိုင်းငံလောက်ကချွတ်ချုံရောက်ကြပြီကိုအောက်ဆုံးရောက်နေရင်ကိုရှိတဲ့ကအခြားပါလာလာကိုပဲလာပြောမယ်ဒီလိုဖြစ်နေမှာဖြစ်ဘူးအဲ့လိုပုံစံမျိုးပေါ့အဲ့တော့သူမာဗီယာလည်းအဲ့လိုပြောပါတယ်ပရော့စပါဒိုင်လေးကိုဆိုလို့အိစကားရဲ့ပြောခွေဒါအာဆီယံအောင်ဆောင်သူကအောင်ဆောင်အာဆီယံမှာဒီလိုဟောဒီလိုဘဝနဲ့လုပ်ငန်းတွေကိုအခုခေတ်မှာကျွန်တော်တို့ဒါဖီလန်ထရိုဖီလို့လည်းခ
social work လို့လည်းခေါ်တာ humanitarian assistance လို့လည်းခေါ်တာဘယ်လိုပဲခေါ်ပေါ့ဒါ Islam ကပြဌာန်းထားတဲ့နော်လူသားချင်းချင်းစာနာတရားထောက်ပြီးလုပ်ကြရမယ်လို့ဆောင်ကြတယ်အဲ့တော့ဒီခေတ်မှာများသောအားဖြင့် non governmental organization လို့ခေါ်တဲ့အစိုးရမဟုတ်တဲ့လူဖွဲ့စည်းတွေကများသောအားဖြင့်လုပ်တယ်အဲ့တော့ကျမတို့ကျမတို့ကဥပဒေသနာရေးအကြီးမယ်ဆိုရင်ဒီမြန်မာနိုင်ငံမှာဒီလိုလုပ်ငန်းတွေလုပ်ဆောင်တာများသောအားဖြင့်ဒီကဂျာတိုင်းလုံးလူကြီးဂျာတိုင်းလုံးနဲ့ချိန်မယ်ဆိုရင်အာဘုရားဘာသာအများစုသူတို့ပြောမှကျန်80ကျော်90ဒီပါမွတ်စလင်က900ခိုင်နှုန်းခရစ်ယာန်က600ခိုင်နှုန်း sorry မွတ်စလင်က400ခိုင်နှုန်းခရစ်ယာန်က900ခိုင်နှုန်းဟိန္ဒူက 0.5% အဲ့ဒါအခု actual data တော့မဟုတ်ဘူးဒါပေမဲ့ဘာ data လဲဆိုတော့1978လောက်ကဖြစ်မှာလို့လေအဲ့လိုက census အရာဖြစ်တယ်အဲ့တော့အဲ့ဒီ data ရရချိန်မယ်ဆိုရင်ကျွန်တော်တို့လူမှုဝန်ထမ်းလုပ်ငန်း NGO တွေကိုကျွန်တော်တို့ guide ပြီးတွေ့ချင်တဲ့အခါဒီ900လောက်လုံးလောက်ရှိတဲ့ခရီးရန်ရဲ့လုပ်ငန်းအများများကျွန်တော်တို့တိုက်ထောင်ကြည့်လိုက်ရပါတော့တိုက်ထောင်ကြည့်လိုက်ရတာကတော့ခရီးရန်ကတအားများပြီးတော့ဘုရားဘာသာရှိတယ်မွတ်စလင်ကတော်တော်များတယ်ဆိုတော့မဖြစ်တဲ့နေမဖြစ်တဲ့ဘူးအဲ့တော့လူမှုဝန်ထမ်းလုပ်ငန်းဟာကျမတို့အနေနဲ့ယာကန်တို့ရပြွက်မယ်ဆိုရင်အများနည်းတယ်ကျမတို့ကအရက်စကားရပြဓာတ်သူနေတာအရက်စကားနဲ့ပြောမယ်ဆိုရင်ကျမတို့အာထမင်းတက်အာထမင်းချွေးလိုက်မယ်ကျောင်းပေါက်ကပြီးပြောတာမဟုတ်ပါဘူးလူတန်းရှင်တော့ဒါချွေးရမှာပဲအာမောဘယ်ကောင်ကျဲလိုက်လဲအချွေးလိုက်တယ်အဲ့ဒီမှာအကုန်ခံတယ်ဒါပေမဲ့အဲ့ဒီမှာလဲစခိစခါဝါလုံးလို့ရပါတယ်ချွေးလို့ရပါတယ်ဒါပေမဲ့တကယ်ချင်းရောက်တာကကျမတို့လူဖွဲ့စည်းတဲ့မှာဘူးမလို့လို့လေအဲ့ဒါကိုဖြစ်စီဖို့လို့ပညာလုံနေတဲ့လူတွေကိုပညာပေးရမှာတချို့ပညာတော့အုံနောက်ထဲမှာဒါမမှတ်နိုင်ဘူးမချက်နိုင်ဘူးဆိုရင်သူတို့လက်မှုပညာအတတ်ပညာကပေးနေတယ်ညာဝီပို့ပြီးတော့ကိုကအမြဲတမ်းမမစကားရှိတယ်။ဟာလေ။ဆာလေးဝင်းရှိပါလေ။ဝင်းစာဟာလေ။ဘာတော့ဒီကစား။မဟုတ်ဘူး။ဝင်းမော။ခင်စားပြီးတော့ကိုခွန်ချဲမပြအောင်ဆိုတော့အဲ့တော့ခွန်ချဲမပြတော့မလုပ်ချပါနဲ့။ဆိုတော့ခွန်ချဲပြကြတာဆိုတော့တယောက်ယောက်ထူတော့ပေးကြ။အဲ့တော့ခင်စားပြီးရင်တစ်နေ့ပေးမယ်နှစ်နေ့ပေးမယ်ဆယ်နေ့ကျရင်မပေးနိုင်ကြတော့လူတွေပြစ်မှန်းသွားတယ်။အခုဆိုကျမတို့ပို့ပေးမှန်းတယ်။ဘာလို့ပေးမှန်းလဲ။ကျမတို့မြန်မာနိုင်ငံမှာတည်တဲ့အတိုင်းမွတ်စလင်တွေဘယ်လောက်ဒုက္ခရောက်လို့ဒုက္ခတွေစခန်းတွေမှာရှိနေတယ်။ကျမတို့သူတို့ပေးတယ်မပေးဘူးပေးကြတယ်ဒီကတထေးလေးပေးကြတယ်။ကြာရင်ပေးတဲ့လူတွေကလည်းဒီဘက်မှာစီးပွားရေးထိလိုက်တာတွေရှိနေတယ်ရှိတယ်ကွာ။စီးပွားရေးရတယ်ထိလိုက်တယ်။ဘာဖြစ်လို့လဲ။ဟိုတချို့တချို့တုံ့ဆော်မှုတွေကြောင့်အရင်လိုမှမအရောဝယ်ပြတ်လာတယ်။အဲ့တော့ဒီလို in time of crisis ကိုခေါ်တယ်ပြဿနာတက်နေတဲ့အချိန်မှာတော့ကျမတို့ရင်းစားပေးရတယ်ဒါပေမဲ့ကိုကျက်လည်းပြရမယ်ရေရှည်တော့ဘူးဒီနေ့မနေ့ကကိုကျက်ပြရစမ်းလားဒီနေ့မနေ့ဖွဲ့ပေါ်ရကိုကျက်ပြရမယ်ဥပမာနောက်ဆိုရင်ကျမတို့လက်မှုပညာတို့ကိုအတက်ပညာပိုင်းเนาะဘယ်သူပဲမင်းကြီးပဲဖြစ်ယောက်ျားလေးပဲဖြစ်ပညာရေးပိုင်းမှာတော့မစွမ်းဆောင်နိုင်လေပဲတခြားစွမ်းဆောင်နိုင်တဲ့အရာလေးတွေကိုသူတို့တက်ဆင်ပေးလို့ရှိရင်သူတို့ကိုယ့်အကို self reliance လို့ခေါ်တယ်ကိုယ့်အကို ကိုချောက်ဖို့ကိုရက်နိုင်ပြီဆိုရင်တအိမ်တော်ရက်တည်သွားပြီဆိုရင်လည်းအများကြီးတောင်းတယ်သူကတစ်ဆင့်နောက်အိမ်တော်ကိုပြန်ပြီးတော့ဟိုဝင်ဖြစ်နိုင်တယ်ဟိုပြန်ပြီးတော့ကြည့်ပေးနိုင်တယ်အဲ့တော့ကျမနောက်ဆုံးအထူးချုပ်ပြီးပြောချင်တာကျမတို့မွတ်စလင်တွေဟာကျမဒီဘုန်းချုပ်ချင်တာမွတ်စလင်တွေဟာ social work ကိုခေါ်တဲ့လူမှုဝန်ထမ်းလုပ်ငန်းတွေအများကြီးလုပ်တယ်အဲ့ဒီအများကြီးကလူမှုဝန်ထမ်းဆိုတာသမီးချွေးကြတာတော့ပါပါတယ်ဆိုတော့သမီးမချွေးကြတော့ဘူးเนาะဒါပေမဲ့သမီးလည်းချွေးကြပါဒါပေမဲ့ဥက္ကဋ္ဌကတော့မနေ့ကအမှန်တမ်းချစ်စရာငွေငွေလေးပါသင်တန်းတွေဖွင့်ကြပါလူသားရင်းမြစ်တွေကိုပြုထောင်ပေးကြပါနာဂတ်ဒုစရိုက်တွေလေကိုအားကိုပို့ပြီးကိုချရဖို့ကိုရသူတို့ဝင်ဝင်ပဲကောင်းလာရင်ကျွန်တော်တို့ community မှာဟိုဂျာစွင်းပြမှုလိုက်လည်းခင်းတကယ်တရားမတရားအကုန်လုံးဟိုခေစကားတွေပြောရင်အားလုံးကလမ်းနေတာပဲဆိုတာဖြစ်သွားမှာเนาะအဲ့တော့ကျွန်မအခုနောက်ဆုံးပြောချင်တာက long term လို့ခေါ်တဲ့ရေရှည် development ကိုကျွန်တော်တို့တွားကြပါမယ်အဲ့ဒီမှာငွေချေးတက်နိုင်တဲ့လူတွေကငွေချေးပါကြပါเนาะပညာတက်နိုင်တဲ့လူတွေကပညာပါကြပါအတွေးပေါ်တက်နိုင်တဲ့လူတွေကအတွေးပေါ်ပါကြပါအားလုံးတယောက်တစ်လက်နဲ့လက်တွေအများကြီးဆိုရင်ကျမတို့အရာအားလုံးအောင်မြင်နိုင်မှာဖြစ်တယ်။အဲ့တော့ကျမနောက်ဆုံးပြောချင်တာကကျမတို့မြန်မာနိုင်ငံကနေပြီးတော့မှအဝေးရောက်လာတယ်။အကြောင်းမျိုးမျိုးကြောင့်စီးပွားရေးတို့အကြောင်းပေါ်တော့လူမှုရေးကြောင့်အကြောင်းပေါ်တော့ဟုတ်လားတခြားတခြားအန္တရာယ်ခြေနေကြောင့်ပေါ်တော့နော်ဒီမပါပြရနေတော့မှမလေးရှားကိုရောက်လာတယ်။အခုလိုဖွဲ့စည်းအတိုင်းအတိုင်းကိုကျမတွေ့ရတယ်ကျမအခုတော့ပြီးနေတယ်ကျမဒီမြင်ကွေးနေတယ်ကျမစဉ်းစားပါတယ်NMBA ရဲ့စူးစီးမှုကိုကျွန်တော်အရင်ဝမ်းသာတယ်ဂုံလဲယူပါတယ်ခုလိုမျိုးမိမိကက်ကက်လေးဆက်သွယ်ကြပါညီကောင်မတွေကိုတယောက်နဲ့တယောက်ဟိုအ
ลาชะเนี่ยอโลเนี่ยเราชะเนี่ยแหละเปิดตัดไปมาเตียวเนี่ยเตียวอโจฤเลยมะเน้จ๋าเนาะเตียวเนี่ยอาตาแจ๋าเนาะเตียวเนี่ยอาเน่แจ๋าผู้ภิษีไปแล้วโคเนี่ยอาตาแจ๋าแหละไอ้หนูเนี่ยเตียวเนี่ยเตียวอะเปลี่ยนภิษีเลยส่วนจมรุ community หรือจมรุอิสลามดีมาเลเซียอาเซียนเนี่ยมาลูกภิษีอ่ะเลยอิมดาบาดีเนี่ยโดดแตกลงมาเนี่ยโหลจมรุเยมาเลยปีละยิงเยมาနိုင်ငံมาရှိတယ် เนาะจมรุตาเจดีแจ้งได้มุสลิมอกုံโนอุปปอมมาเลยจมรุตัดอาได้ด้วยกุญญาเจ้าหน่ายเนี่ยกิษาเยอะอยู่ဆက်လက်ဆောင်ရွက်နိုင်ပါစေလို့ပြောကြားရင်းတယ်จมรุอิสลามบาลาเนี่ยเตียวဖြစ်တာဘုံဘွာเนี่ยဒီလိုမျိုးတစုစီတဲ့နေထိုင်ဆက်လက်ပြီးတော့နေထိုင်ကြားနိုင်ပါစေလို့ဆုတောင်းနေတယ်จมรุဟိုပြောကြားချက်ဆွေးနွေးချက်ကိုညီငုံချက်ပါတယ်ရှေ့မိလာတော့ဒီဆလာတော်ဟိုင်းဘုရားဘုရား ကျွန်တော်ညာအားလုံးနဲ့သာသနာတော်ကအင်းဆောင်ရွက်နေတဲ့ဆောင်ရွက်အဘဝကိုလာရှင်ရဲ့လက်ခံတော်မူပါအာမင်ညီမမုစလင်တွေအတွက်မှာညီညွတ်မှုစီလုံးမှုဒုက္ခနဲ့ဒုက္ခချက်ကံကိုဝေဒနာတော်အာမင်ကျွန်တော်တို့ရဲ့လုပ်ရည်ဒီကောင်းမွန်တဲ့လုပ်ရည်ဒီချက်ပို့ပြီးတော့လာရှင်ရဲ့ဘုရားပေးနာတော်အာမင်အာမင်ညာရပါလား